င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာအကြမ်းဖက်စစ်တပ်ကအမေရိကန်အစိုးရနဲ့ဆက်ဆံရေးပြန်လည်တိစောက်ရန်အတွက် DCI Group ကိုတစ်နှစ်ကိုဒေါ်လာ3သန်းနဲ့စာချုပ်ချုပ်ဆိုငှားရမ်းလိုက်ပါတယ်ဟိုတယ်မော်တယ်တဲခိုကန်စစ်ဆေးဂိတ်တွေနဲ့ရင်လိုင်းတွေမှာ PSMS နဲ့တော်လန်ရေးနဲ့ဆက်နွယ်သူတွေကိုစစ်ဆေးဖမ်းဆီးရန်အတွက်ထွေအုပ်ကညွှန်ကြားလာတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြန်မာအကြမ်းဖက်စစ်တပ်ကအမေရိကန်အစိုးရနဲ့ဆက်ဆံရေးပြန်လည်တိစောက်ရန်အတွက် DCI Group ကိုတစ်နှစ်ကိုဒေါ်လာ3သန်းနဲ့စာချုပ်ချုပ်ဆိုငှားရမ်းလိုက်ကြောင်းအမေရိကန်အခြေစိုက်ပြည်သူ့ဆက်ဆံရေးနဲ့ PR ကုမ္ပဏီသတင်းတွေကိုအစဉ်တစိုက်ဖော်ပြနေတယ်။အိုဒရာယာကသတင်းရေးသားဖော်ပြပါတယ်။ DCI Group ကအမေရိကန်အစိုးရနဲ့မြန်မာစစ်တပ်အကြားဆက်ဆံရေးပြန်လည်တိစောက်ရမှာအကူအညီပေးနိုင်ရန်အတွက်တစ်နှစ်ကိုအမေရိကန်ဒေါ်လာ3သန်းနဲ့စာချုပ်တစ်ရက်ကိုလက်မှတ်ရေးထိုးခဲ့တာလည်းဖြစ်ပါတယ်။အဓိကအားဖြင့်အမေရိကန်နဲ့မြန်မာနိုင်ငံကြားကုန်သွယ်ရေးသဘာဝတန်ဇာတအရင်းမြစ်တွေနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးကဏ္ဍတို့မှာဆက်ဆံရေးပုံမကောင်းမွန်လာစေရေးဥတီလှုပ်ဆောင်ပေးရန်ဖြစ်ကြောင်းလည်းသိရပါတယ်။အမေရိကန် USAID ကိုသမ္မတထရန့်ကဖျက်သိမ်းပြီးတဲ့နောက်မှာမတ်လ28ရက်နေ့ကမြန်မာနိုင်ငံမှာလှုပ်ခတ်ခဲ့တဲ့ငလင်ကဆိုးကြီးကိုအမေရိကန်ကတုံ့ပြန်အကူအညီပေးရန်အတွက်ကန့်သက်ချက်များစွာရှိလာခဲ့ကြောင်းနိုင်ငံတကာလုပ်ဖော်ကိုင်ဘက်တွေကနေတဆင့်အမေရိကန်ကငလင်ဘေးကူညီကယ်ဆယ်ရေးအရေးပေါ်အမိုးကစားနပ်ရိက္ခာစေဝါထောက်ပံ့မှုကျန်းမာရေးတန်ရှင်းမှုလက်လန်းမီမှုရေတန့်ရရှိရေးနဲ့မိန်လာတန်ရှင်းမှုအတွက်အမေရိကန်ဒေါ်လာ6သန်းကိုအကူအညီပေးခဲ့လို့လည်းသိရပါတယ်။တခြားတစ်ဖက်မှာလည်းမြန်မာစစ်တပ်ရဲ့2019ခုနှစ်ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုနဲ့2021ခုနှစ်စစ်အာဏာသိမ်းမှုတို့ကြောင့်အမေရိကန်ကမြန်မာစစ်ဗိုလ်ချုပ်တွေကိုဒဏ်ခတ်ပိတ်ဆို့အရေးယူမှုတွေချမှတ်ခဲ့လို့လည်းသိရပါတယ်။ DCI Group မှာလက်ရှိအမေရိကန်အာဏာရပါတီဖြစ်တဲ့ Republican ပါတီနဲ့ခိုင်မာတဲ့ဆက်ဆံရေးရှိပြီးကုမ္ပဏီရဲ့ပါတနာမှာ Republican ပါတီရဲ့မဲဆွယ်စည်းရုံးမှုတွေမှာပါဝင်ခဲ့ကြသူတွေလည်းဖြစ်ပါတယ်။ DCI Group ဟာရခိုင်အာဏာရှင်ဟောင်းတန်းရှည်လက်ထက်2002ခုနှစ်ကလည်းအမေရိကန်နဲ့မြန်မာစစ်တပ်အကြားဆက်ဆံရေးပြန်လည်တိစောက်ပေးရန်အတွက်အခုလိုပဲ8လတာ lobby လုပ်ပေးခဲ့ပြီး2003ခုနှစ်မှာစာချုပ်အဆုံးသတ်သွားခဲ့လို့လည်းသိရပါတယ်ရှင်။ရှမ်းပြည်နယ်တဲ့တပုတ်ကိုတက်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာတော်လန်းတပ်ဖွဲ့နဲ့ပတ်သက်သူတွေကို PSMS နဲ့စစ်ဆေးဖမ်းဆီးဖို့စစ်ကောင်စီလက်အောက်ခံတောင်ကြီးမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးကညွှန်ကြားထားတယ်လို့ဒေသသတင်းမြစ်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။အကြမ်းဖက်စစ်ကောင်စီလက်အောက်ခံထွေအုပ်ရုံးရဲ့ညွှန်ကြားချက်ထဲမှာမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့PSMS နဲ့အသုံးပြုကစစ်ပြေးရဲပြေးရဲဘက်ပြေးတရားခံပြေးတွေနဲ့တော်လိုင်းဆက်ဆက်သူတွေကိုဖမ်းဆီးနိုင်ရေးအရှိန်ဟုန်မြင့်ဆောင်ရွက်နေရလို့လည်းဆိုထားပါတယ်။အဲ့ဒီ PSMS နဲ့ဆက်ဆက် software တွေနဲ့တဲခိုသူအချက်လက်တွေရင်လိုင်းစစ်ဆေးတာတွေရဲတပ်ဖွဲ့ထောက်ခံစာလုပ်တာတွေမှတ်ပုံတင်အမှတ်မရှိတဲ့တရားခံပြေးတွေနဲ့ဓာတ်ပုံတွေဗီဒီယိုဖိုင်တွေကိုတိုက်ဆိုင်စစ်ဆေးတာတွေကိုအသုံးပြုနိုင်တယ်လို့လည်းသိရပါတယ်။အဲ့ဒီစနစ်တွေကိုအသုံးပြုပြီး CRPH NUG PDF သမားတွေကို social media တွေမှာပြန့်နှံ့နေတဲ့ဓာတ်ပုံဗီဒီယိုမှတ်တမ်းတွေနဲ့တိုက်ဆိုင်စစ်ဆေးကဖမ်းဆီးနိုင်ရေးလုပ်ငန်းစဉ်တွေကိုထိရောက်အောင်မြင်စွာအကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့လည်းတောင်ကြီးမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးကညွှန်ကြားချက်မှာဖော်ပြထားပါတယ်။တောင်ကြီးမြို့နယ်တွင်ဟိုတယ်မော်တယ်တဲခိုကန်ပိုင်ရှင်တွေအနေနဲ့လာရောက်တဲခိုသူတွေရဲ့ကိုယ်ရေးအချက်လက်မှတ်တမ်းတွေကိုသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းလုံခြုံရေးအဖွဲ့အစည်းတွေစီကိုစနစ်တကျပေးပို့ဖို့အတွက်မြို့အဝင်အထွက်နေရာတွေကားဂိတ်တွေရင်လိုင်းတွေမှာစီးနင်းလိုက်ပါသူတွေကိုသက်ဆိုင်ရာလုံခြုံရေးအဖွဲ့တွေက PSMS နဲ့စစ်ဆေးမေးမြန်းမှုတွေရှိရင်ကိုယ့်ရဲ့အချက်လက်တွေကိုမှန်မှန်ကန်ကန်ကြည့်ပြီးစွာနဲ့စစ်ဆေးမှုခံယူကြဖို့မော်တော်ယာဉ်လိုင်းတွေကဂိမ်းမှုတွေကလည်းယာဉ်လိုင်းမှာစီးနင်းလိုက်ပါလာတဲ့ခီးသည်တွေနဲ့ကိုယ့်ရဲ့အချက်လက်တွေကိုတေချာစစ်စစ်ပြီးမှသက်ဆိုင်ရာအုပ်ချုပ်ရေးမှူးရုံးရဲစခန်းတွေကိုစနစ်တကျပေးပို့ဖို့အတွက်အကြမ်းဖက်စစ်တပ်လက်အောက်ခံထွေအုပ်ရုံးကညွှန်ကြားထားပါတယ်။အဲ့ဒီထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုလိုက်ပါဆောင်ရွက်တာမျိုးမရှိရင်ထိရောက်စွာအရေးယူမယ်လို့လည်းအကြမ်းဖက်စစ်တပ်လက်အောက်ခံထွေအုပ်ရုံးကချင်းချောက်ထားပါသေးတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းတောင်ကြီးမှာအဲ့ဒီ PSMS နဲ့စစ်ဆေးပြီး CDN အမျိုးသမီးတူနဲ့
ကေပေးအမှုလို့ဆိုပြီးနောက်ထပ်အမျိုးသမီးတူတို့ကိုဖမ်းဆီးသွားရလို့လည်းဒေသသတင်းမြစ်တွေကပြောပါတယ်လက်ရှိမှာတော့ကလောဟိုပုံရွာငံအဝင်မှာတော့စစ်ဆေးနေတာဖြစ်ပြီးကလောမြို့အဝင်ကျွတ်တက်လမ်းစုံမှာတော့ဖမ်းခံရသူတွေရှိနေတယ်လို့လည်းသိရပါတယ်ရှင်ကရင်ပြည်နယ်သတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်ဝေါ်လီပြူဟာကုန်းနယ်ထီသဲလဲစခန်းမှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေကိုလှုပ်ဆောင်နေရလို့ထိုင်းမြန်မာနယ်စပ်စီးရီးသတင်းမြစ်တွေကပြောပါရယ်။မနေ့ကတိုက်ပွဲတွေဖြစ်ပွားနေတဲ့အပြင်စစ်တပ်ရဲ့ YAK 130လေယာဉ်ကဘုံအလုံး90တဲ့မင်းကိုကျဲချခဲ့တယ်လို့ဝေါ်လီပြူဟာစစ်စခန်းကစစ်သား20ဝန်းကျင်ကလည်းထွက်ပြေးသွားခဲ့ပြီးတိုက်ပွဲမှာလည်းပြင်းထန်နေရလို့စီးရီးသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရယ်ပြီးခဲ့တဲ့ဩဂတ်စ်လ9ရက်နေ့နဲ့ဩဂတ်စ်လ6ရက်နေ့တို့မှာဝေါ်လီပြူဟာကုန်းကစစ်သား20ဟာစခန်းကနေထွက်ပြေးသွားတာကြောင့်စစ်တပ်ကလိုက်လံဖမ်းဆီးရမှာစစ်တပ်ကပြန်လည်ဖမ်းဆီးရမိသူတွေရှိတယ်လို့ KNL စီမှာအလင်းဝင်ရောက်လာသူတွေလည်းရှိနေတယ်လို့လည်းသိရပါဗျ။ဩဂတ်စ်လ4ရက်5ရက်နဲ့6ရက်နေ့တို့မှာလည်းဝေါ်လီပြူဟာကုန်းအနီးကို KNL တပ်ဖွဲ့ဝင်တွေကရောက်ရှိလာတာကြောင့်အကြမ်းဖက်စစ်တပ် drone တွေကလိုက်လံထောက်လှမ်းကလက်လက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့လည်းသိရပါဗျ။အဲလိုမြန်မာဘက်အချမ်းမှာတိုက်ပွဲတွေဖြစ်ပွားနေသလိုလေကြောင်းတိုက်ခိုက်မှုတွေကြောင့်ထိုင်းစစ်တပ်ဟာနှစ်နိုင်ငံနယ်စပ်တစ်လျှောက်မှာလုံခြုံရေးတွေကိုတင်းတင်းကြပ်ကြပ်ချထားရလို့လည်းသိရှိရပါတယ်။ဒါအပြင်ထိုင်းနိုင်ငံဘက်အချမ်းကိုထွက်ပြေးတင်းရှောင်လာတဲ့ဒေသနေပြည်သူ200ဝန်းကျင်ကိုလည်းထိုင်းအာဏာပိုင်တွေကကုညီကယ်ဆယ်လှုပ်ဆောင်ထားရလို့လည်းထိုင်းစစ်တပ်ကသတင်းထုတ်ပြန်ထားပါတယ်။လက်ရှိမှာတော့မြရီမြို့နယ်ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာစစ်တပ်ရဲ့ဝေါ်လီပြူဟာကုန်းနဲ့ထီသဲလဲစစ်တပ်စခန်းတစ်ခုသာကျန်ရှိတော့ပြီးမြေပြင်စစ်ကူပေးပို့နိုင်ခြင်းမရှိတော့ဘူးလို့လည်းသိရပါတယ်ရှင်။ရန်ကုန်တိုင်းသတင်းတစ်ပုဒ်ကိုတက်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းအတွင်းကအများပြည်သူပိုင်ပန်းချံပလက်မြေရေကန်နေရာတွေကိုကျန်းဖို့ပါတီကပါတီပိုင်မြေဖြစ်စစ်တပ်နဲ့ပူးပေါင်းကသိမ်းယူနေရလို့မြေသိမ်းဆင်းမှုတွေကိုကြုံတွေ့နေရသူရန်ကုန်မြို့ကန်ပြည်သူအချို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရယ်ရန်ကုန်တိုင်းတာမွေမြို့နယ်မြစ်တာညိုရက်ကွယ်စက်မှုလန်းကအများပြည်သူအမိုက်ပစ်ရန်နေရာကြီးတစ်ခုလုံးကိုခြံစည်းရိုးနဲ့တန်ဆူးကြိုးတွေကာယံကကျန်းဖို့ပါတီပိုင်မြေဆိုပြီးဆိုင်းဖို့တက်ကမကျူးကျော်ဖို့တတိပေးထားသလိုအခုရက်ပိုင်းအတွင်းမှာကျန်းဖို့ပါတီကအများပြည်သူပိုင်မြေကိုသိမ်းယူလာတာလည်းဖြစ်ပါတယ်။အလားတူလှန်တရာနဲ့ရွှေပြည်သာမြို့နယ်တို့မှာလည်းအများပြည်သူပိုင်ပန်းချံနဲ့ပြည်သူပိုင်စကြက်နဲ့ပလက်မြေတွေကိုကျန်းဖို့ပါတီကသိမ်းယူပြီးပါတီပိုင်မြေဖြစ်ခရမ်းအမည်ဖောက်မှုတွေရှိနေတယ်လို့လည်းရန်ကုန်တိုင်းထွေအုပ်သတင်းမြစ်ကပြောပါတယ်။ဒါအပြင်ကျန်းဖို့ပါတီနဲ့ဆက်နွယ်နေတဲ့စစ်ရာရှိဟောင်းတွေကလည်းအများပြည်သူပိုင်မြေကွက်တွေကိုသိမ်းယူမှုတွေရှိနေပြီးရန်ကုန်တိုင်းရွှေပြည်သာမြို့နယ်မှာဘုံမူကြီးဟောင်းနဲ့ကျန်းဖို့အမတ်ဟောင်းတင်မောင်ဦးကပန်းချံတဲ့အများပြည်သူပိုင်မြေကွက်တွေကိုသိမ်းယူပြီးခရမ်းအမည်ဖောက်မှုတွေရှိနေတယ်လို့လည်းဒေသပြည်သူတွေကပြောပါတယ်။စစ်တပ်အာဏာသိမ်းယူပြီးတဲ့နောက်2022ခုနှစ်ကနေစတင်ကဘုံမူကြီးဟောင်းလည်းဖြစ်ကျန်းဖို့ပါတီအမတ်ဟောင်းလည်းဖြစ်သူတင်မောင်ဦးနဲ့အဖွဲ့ကရွှေပြည်သာမြို့နယ်အတွင်းကဥယျာဉ်မြေကွက်တွေမီတာမြေကွက်တွေစကြက်မြေတွေနဲ့မြေလွတ်တွေကိုခရမ်းအမည်ဖောက်ကရောင်းစားမှုတွေလှုပ်ဆောင်လာသလိုအဲဒီလိုအများပြည်သူပိုင်မြေကွက်တွေကိုခရမ်းအမည်ဖောက်ကရောင်းစားရမှာလဲထွေအုပ်စီပင်ရန်ကုန်တိုင်းစစ်ကောင်စီမြေစင်စစ်တပ်ဗျူဟာမှုတို့ပါဝင်ပတ်သက်နေတယ်လို့လည်းသိရပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းချိန်ကနေစတင်ပြီးရန်ကုန်တိုင်းအတွင်းကမြို့နယ်တွေမှာစစ်တပ်နဲ့ကြက်ဖို့တွေစစ်အရာရှိဟောင်းတွေပူးပေါင်းကအများပြည်သူပိုင်မြေကွက်တွေပန်းချံတွေကိုသိမ်းယူပြီးခရမ်းအမည်ဖောက်ခါရောင်းချမှုတွေကိုအကြီးအကျယ်ဖြစ်ထွန်းနေရလို့လည်းဒေသသတင်းမြစ်တွေကပြောပါရရှင်ဒီတစ်ခါမှာတော့မြန်မာနိုင်ငံတွင်းအကျဉ်းထောင်တွေမှာကျန်းမာရေးစောင့်ရှောက်မှုစနစ်တကျညှင်းပယ်ခံရတာကြောင့်နိုင်ငံရေးအကျဉ်းသားအကျဉ်းသူတွေတည်ဆိုးမှုမြင့်တက်လာလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရဲ့ PPNN အပါအဝင်ပြည်တွင်းပြည်ပအဖွဲ့ပေါင်း15ဦးကမနေ့ကပူးတွဲကြေညာချက်ထုတ်ပြန်တတိပေးလိုက်ပါတယ်2021ခုနှစ်ဆီယနာသိမ်းပြီးတဲ့နောက်၄နှစ်ခွဲအတွင်းမှာလူခွင့်ရေးတွေတိတိတတ်တာဆောက်လာခြင်းမှာအကျဉ်းထောင်တွင်တည်ဆိုးမှုတွေမြင့်တက်လာတဲ့အပေါ်အထူးစိုးရိမ်သလိုမတရားဖန်ဆီးချုပ်နှောင်ထားသူအလုံးကိုလည်းချက်ချင်းလှုပ်ပေးဖို့အတွက်အဖွဲ့15ခုကပူးတွဲတောင်းဆိုလိုက်တာလည်းဖြစ်ပါတယ်2021ခုနှစ်အကြမ်းဖက်စစ်တပ်အာဏာသိမ်းပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီကဖန်ဆီးထားသူ1800ကျော်ဟာအကျဉ်းထောင်တွေထဲမှာ
ကျမ်းမာရေးစောင့်ရှောက်မှုရွယ်ချက်ရှိညှင်းပယ်ခံရတာဒါမှမဟုတ်ဖမ်းဆီးပြီးရဲ့နောက်မှာစစ်ဆေးမင်းမြတ်မှုတွေအတွင်းရရှိခဲ့တဲ့ဒဏ်ရာတွေကိုကုသမှုမရရှိတာကြောင့်တည်ဆုံးခဲ့ရတာဖြစ်တယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNL ကဥဆောင်ကော်မတီဝင်ကိုတိုက်ထွန်းကပြောပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်အနေနဲ့မတရားဖမ်းဆီးချုပ်နှောင်ထားသူအလုံးကိုချက်ချင်းလွှတ်ပေးဖို့နဲ့လွတ်လပ်မှုဆုံးရှုံးနေသူတွေအတွက်လူဖွဲ့စည်းတွင်မှာရရှိနိုင်တဲ့အဆင့်အတန်းတူရွေးချယ်စရာတွေတူညီတဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုခွဲခြားဆက်ဆံမှုမရှိဘဲချက်ချင်းပေးအပ်ဖို့ညှဉ်းပန်းနှိပ်စက်မှုတွေနဲ့တခြားမလော်မကန်ပြုမှုမှုတွေကိုချက်ချင်းရပ်တန့်ဖို့လဲပြည်တွင်းပြည်ပအဖွဲ့15ခုကပူးတွဲတောင်းဆိုထားပါတယ်ရှင်။မကွေးတိုင်းတဲ့တပုတ်ကိုတက်ဆက်ပေးကြပါမယ်။မကွေးတိုင်းရေချိုပခုတ်ကူလမ်းပိုင်းကိုအကြမ်းဖက်စစ်တပ်ကကုန်းစီတည်ယူခွင့်ကတ်တက်လိုက်ပြီးစံတအိတ်နဲ့စားစီတပုံးသာတည်ဆောင်ခွင့်ပေးတော့လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဩဂတ်စ်6ရက်နေ့ကနေစတင်ပြီးအကြမ်းဖက်စစ်တပ်ဟာရေချိုပခုတ်ကူလမ်းပိုင်းကိုကုန်းစီတည်ယူခွင့်ကန့်တက်လိုက်တာဖြစ်ပြီးစံတအိတ်နဲ့စားစီတပုံးသာတည်ဆောင်ခွင့်ပေးကအပေါ်ပစ္စည်းတွေယူဆောင်လာရင်ပခုတ်ကူမြို့နယ်ရေချိုမြို့အထက်ကစစ်တပ်ဂိတ်စကန်တွေကတိတ်ဆဲထားရလို့လည်းသိရပါတယ်။တိတ်ဆဲခံရတဲ့ဈေးသည်တွေကဂိတ်စကန်ကပုံမှုတွေကိုတွားရောက်မင်းမြန်စင်မှာပခုတ်ကူတက်မ101ကတက်မမှုရဲ့အမိန့်နဲ့လှုပ်ဆောင်တာဖြစ်တယ်လို့ဘယ်အချိန်ထိကုံစီတည်ယူခွင့်ကတ်တက်မယ်ဆိုတာကိုမသိရှိဘူးလို့လည်းပြန်လည်ပြောဆိုကြောင်းသိရှိရပါတယ်။ရေချိုမြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့စစ်အုပ်ချုပ်ရေးအမိန့်မှာပါဝင်တဲ့မြို့နယ်တစ်ခုဖြစ်ပြီးစစ်တပ်ဟာဖြက်လေးပြက်စတင်လှုပ်ဆောင်လာတာလည်းဖြစ်ပြီးပြည်သူတွေဟာသူတို့ရဲ့ကုန်ပစ္စည်းတွေကိုလွတ်လပ်စွာတည်ဆောင်ခွင့်မရှိတော့တာကြောင့်ကုန်စည်ရှားပါလာပြီးကုန်စည်နှုန်းဟာကျဉ်းမြင့်လာမှာကိုစိုးရိမ်နေကြရလို့လည်းသိရပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ရှမ်းပြည်နယ်ကြောင်မဲမြို့နယ်မှာမိုးတဲထန်စွာရသွန်းပြီးကန်ကျိုးပေါက်ကကားနစီရေထဲမျောပါသွားတာကြောင့်လူ2ဦးဟာတိတ်ဆုံးခဲ့လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဩဂတ်စ်6ရက်နေ့ကနောင်ပိန်9ရက်ကွက်မှာမိုးတဲထန်စွာရသွန်းကလုတ်ပါကန်ကျိုးပေါက်ကရေကြီးမှုဖြစ်ပွားခဲ့ပြီးရွှေလာမင်းစီဆိုင်ရှိကလက်မကြီးကိုဖျက်တမ်းမောင်းနှင်လာတဲ့အိမ်စီးကားတစ်စီးနဲ့6ဘိန်းကားတစ်စီးဟာရေထဲကိုမျောပါသွားတာလည်းဖြစ်ပါတယ်။အဲလိုမျောပါသွားတာကြောင့်ကားနှစ်စီးပေါ်မှာပါလာတဲ့ရင်မောင်းတွေလည်းရေစီးနဲ့တူမျောပါသွားခဲ့ပြီးတအူးကိုတော့ရွာမကြီးဘက်မှာအသက်ရှင်လျက်ပြန်လည်တွေ့ရှိခဲ့ပေမဲ့လည်းကျန်တအူးကတော့ဩဂတ်စ်လ9ရက်နေ့ကမှရုပ်လောင်းကိုကယ်ဆယ်လုပ်သူတွေကရှာတွေ့ခဲ့တာလည်းဖြစ်ပါတယ်။လာတူနောက်ချိုမြို့နယ်ခဲနာရှိုးရွာကနေနောင်ပေရွာဘက်ကိုဆိုင်ကယ်နဲ့ဆက်ရှောင်လာတဲ့အသက်52နှစ်အရွယ်ရှိတဲ့ဦးဒီယာမှာလည်းနတ်ဟူးကျေးရွာအကျော်မှာရေစီးနဲ့တူမျောပါသွားပြီးဩဂတ်စ်လ9ရက်နေ့မနက်ပိုင်းကျမှရုပ်အလောင်းကိုပြန်လည်တွေ့ရှိခဲ့ရလို့လဲကမ်းလစ်လက်များလူမှုကူညီရေးအသင်းကသတင်းထုတ်ပြန်ထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။